ရသခင်ကျေးဇူးတော်နဲ့ခုနနေတဲ့ချင်းကြွယ်ဝကခံလာပါလေလို့နော်သူကျေးဇူးနိုင်ရင်လည်းတော့အခုဘုံတော်ချီးမွမ်းဖို့ရှိတယ်ဟုတ်ချင်ပြရမှာဘုံတော်ချီးမွမ်းဖို့